တချို့ဟောပြောနေတာလေးတွေရှိတယ်သမထမလုံးရဘူးလို့ဝိပဿနာပဲလုံးအောင်မလို့ဆိုတာအဲ့ဒါတွေကတချို့ဟာကြတော့စကားလုံးနေတာတွေဖြစ်တယ်နော်စကားလုံးနေတာတွေဖြစ်တယ်နားမရောက်မှုတို့တယ်အဲ့ဒါသမထရောဝိပဿနာရောသမထဆိုတာတမာတိကိုပြောတာဝိပဿနာဆိုတာပညာကိုပြောတာလုံးဝမာရီကြီးပဲအကုန်လုံးနော်တိဆောက်မာရီကြီးပဲအကုန်လုံးအဲ့တော့သွားတဲ့အခါမှာဘာဝနာလုပ်လုပ်တဲ့အခါမှာသမထကစပြီးတော့ဝိပဿနာသွားမလားဝိပဿနာစပြီးတော့သမထကိုသွားမလားလို့လမ်းတစ်သွဲရှိတယ်နှစ်သွဲစလုံးပဲလမ်းပဲဖြစ်ဖြစ်သွားလို့ရတယ်သွားရမယ်သို့တော့နောက်ဆုံးလမ်းတစ်ခုဟာပူပေါင်းသွားတာကြည့်ပဲကောင်းလို့လမ်းမှန်မဟုတ်ပဲလို့တယ်ကဲအဲ့ဒီတော့သမထကစပုံသမထကနေဝိပဿနာသွားပုံလေးကိုကြည့်ရအောင်ဘယ်လိုသွားမလဲလို့ဆိုပထမအားတဲ့ကိုရင်တဲ့နှလုံးထဲမှာဥပ္ပစာရတမာတိပဲဖြစ်စေအပ္ပနာတမာတိပဲဖြစ်စေစိတ်ကလေးငြိမ့်အောင်အရင်လှုပ်လိုက်ပါအဲ့ဒါပါနဲ့လှုပ်မလို့ဆိုရင်ခဏထက်လေဝင်လေလေးပေါ်မှာပဲဖြစ်စီဒါလွယ်လို့ပြောတာပဲအာယုံပဲဖြစ်ဖြစ်ရပါတယ်နော်ထက်လေဝင်လေလေးပေါ်မှာစိတ်ကိုစိုက်ထားလိုက်စိတ်ကိုစိုက်ထားလိုက်လို့ဘယ်တိုင်းတာထိအောင်ကိုထိနိုင်ပြီလေဘယ်တိုင်းတာထိကိုစိတ်လေးကငြိမ်သွားပြီလေဆိုတာကြည့်ဇန်အဆင့်မရောက်သေးတာကိုဥပ္ပစာရသမားလေးလို့ခေါ်တယ်ဇန်အဆင့်ရောက်သွားရင်အပ္ပနာသမားလေးလို့ခေါ်တယ်ဆန်းစင်ရောက်သွားရင်တော့သူကအပ္ပနာဆိုတာထဲ့ထားလိုက်တယ်လို့ငြိမ်သွားတာဥပမာနိုင်ရန်တစ်ခုဒီတစ်ခုဆိုပါစို့စတစ်ကာလေးနဲ့ကတ်လိုက်တယ်ဆိုရင်အဲ့နိုင်ရန်ကိုကတ်သွားတာအပ္ပနာဆိုတာအာယုနဲ့စိတ်အဲ့လို